ရန်ကုန်တက္ကသိုလ်ကျောင်းသားတမကရုံးခန်းဖွင့်ပွဲအခမ်းအနားကိုဇူလိုင်လ9ရက်နေ့ကရန်ကုန်တက္ကသိုလ်ဝင်းအတွင်းကျင်းပပြုလုပ်ခဲ့ပါတယ်။အဲ့ဒီအခမ်းအနားကိုပညာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာမျိုးသိန်းဤစီးပွားရေးနှင့်ကုသရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာတန်းမြင့်ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းနဲ့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့မှတာဝန်ရှိသူတွေတက်ရောက်ဖွင့်လှစ်ပေးခဲ့ပါတယ်။အဲ့နော်ပညာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာမျိုးသိန်းဤစီးပွားရေးနှင့်ကုသရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာတန်းမြင့်ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းတို့မှရန်ကုန်တက္ကသိုလ်ကျောင်းသားတမကရုံးခန်းဖွင့်ပွဲအခမ်းအနားမှာတမကအဖွဲ့ဝင်ကျောင်းသားကျောင်းသူတွေနဲ့ဆရာဆရာမတွေကိုအမှားစကားပြောကြားခဲ့ပါတယ်။ကျောင်းသားကျောင်းသူတွေအချင်းချင်းပူးပေါင်းပြီးတက္ကသိုလ်ရဲ့ဖွံ့ဖြိုးတိုးတက်ရေးကျောင်းသားကျောင်းသူအချင်းချင်းတည်ယူနေတဲ့ဘာသာရပ်တွေပူးပေါင်းဆောင်ရွက်ရေး Social Responsibility စတာတွေကိုပူးပေါင်းဆောင်ရွက်ဖို့ကြီးတဲ့အခါမှာကျောင်းသားတမကများဖွဲ့စည်းရေးနဲ့ကျောင်းသားတမကရုံးခန်းတွေဟာတက္ကသိုလ်တွေဒီဂရီကောလိပ်တွေမှာလိုအပ်ကြောင်းပြည်ထောင်စုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာမျိုးသိန်းကြီးကအမှားစကားပြောကြားရမှာအခုလိုထည့်သွင်းပြောကြားသွားခဲ့ပါတယ်။အငယ်လေးအနေနဲ့လည်းပဲကျွန်တော်တို့ဒါရန်ကုန်တက္ကသိုလ်ကျောင်းသားကျောင်းသူများနဲ့ရန်ကုန်တက္ကသိုလ်ကျောင်းသားတမကအဖွဲ့ဝင်များအနေနဲ့ကောဆရာဆရာမများရောတာဝန်ရှိသူများအနေနဲ့ရောယခုလောလောဆယ်ရန်ကုန်တက္ကသိုလ်ကျောင်းသားတမကရုံးခန်းကြီးသေးချင်သေးနိုင်တယ်ဟုတ်လားငယ်ချင်ငယ်နိုင်တယ်မပြည့်စုံမှုရှိကောင်းရှိနိုင်တယ်သို့တော့ကျွန်တော်တို့ဒါဒီပထမစတင်ခြေလှမ်းနဲ့ကျွန်တော်တို့ဟုတ်လားပေါ်ရမယ်ခရီးရှိကြီးရဲ့ကျွန်တော်တို့ခြေလှမ်းအစတွေဖြစ်ပါတယ်အဲ့နော်ရန်ကုန်ကျောင်းသားတမကဘိုဟိုအလုံးမှုဆောင်ကိုဝင်းလင်အောင်ကလည်းရန်ကုန်တက္ကသိုလ်ကျောင်းသားတမကကို2014ခုနှစ်ဒီဇင်ဘာလကစတင်ကစိတ်ပါဝင်စားသူတွေနဲ့ပြန်လည်ဖွဲ့စည်းခဲ့တာဖြစ်ပြီးကျောင်းသားတို့ဖွံ့ဖြိုးတိုးတက်ရေးရန်ကုန်တက္ကသိုလ်ဖွံ့ဖြိုးတိုးတက်ရေးတို့အတွက်ရည်ရွယ်ဖွဲ့စည်းထားတာဖြစ်ကတွဲဆောင်ညှိနှိုင်းသောနည်းလမ်းကိုသာအသုံးပြုသွားမှာဖြစ်တယ်လို့အခမ်းအနားကိုတက်ရောက်လာသူတွေကိုရှင်းလင်းပြောကြားခဲ့ပါတယ်။ဒါအပြင်ရန်ကုန်တက္ကသိုလ်အတွင်းမှာတရားဝင်ကျောင်းသားတမကတခုပြန်လည်ရည်တည်နိုင်ဖို့အတွက်ခေတ်ဆက်ဆက်ကြိုးပမ်းခဲ့ရမှာယခုအခါမှာတော့တရားဝင်ရည်တည်ခွင့်ရပြီးရုံးခန်းဖွင့်လွှတ်ခွင့်ရခဲ့တဲ့အတွက်ဒီနေရာမှာတာဝန်ယူဆောင်ရွက်ရမယ့်မျိုးဆက်တွေဟာကျောင်းသားတွေရဲ့တမိုင်းအဆက်ဆက်မှာပေးဆက်ခဲ့မှုတွေအားလုံးနဲ့အညီကျောင်းသားတမကတွေကိုပုံမှုထုံးပြောင်းဖို့အတွက်ကြိုးပမ်းဆောင်ရွက်ကြရမှာဖြစ်ပြီးနောက်မှာလည်းဒီထက်ကောင်းမွန်တဲ့ကျောင်းသားတမကအဆောက်အဦကြီးပေါ်ပေါက်လာလိမ့်မယ်လို့ယုံကြည်ကြောင်းရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကအခုလိုပြောပါဗျာ။အငြင်းကြီးတဲ့တမိုင်းမှတ်တမ်းဖြစ်တဲ့ရဖြစ်ပါတယ်။ဘာကြောင့်လဲဆိုရန်ကုန်တက္ကသိုလ်ကြီးမှာတရားဝင်ကျောင်းသားတမကတခုပြန်လည်ရည်တည်နိုင်ဖို့အတွက်ကျောင်းသားအဆက်ဆက်မျိုးဆက်အဆက်ဆက်ပြုပန်းနေပါလေ။ကျွန်တော်တို့တရားဝင်ရည်တည်ပြရပြီးရုံးခန်းဖွင့်လှစ်ပြရပြီးဒီအတွက်ဒီနေရာမှာတာဝန်ယူဆောင်ရွက်ကြမယ်မျိုးဆက်တစ်တွေကကျောင်းသားတွေရဲ့အမိုင်းအဆက်ဆက်မှာပြဿနာတွေအားလုံးနဲ့အညီပေါ့ဒီကျောင်းသားတမက္ခရဲ့ပုံမှန်ထုံးပြောင်းဖို့အတွက်ကြိုးပမ်းဆောင်ရွက်ကြမှာဖြစ်ပါတယ်မြန်မာနိုင်ငံရဲ့အနာဂတ်ဒီမိုကရေစီခေတ်ကြီးပုံမှန်တိုးတက်ဖို့တိုင်းပြည်ဖွံ့ဖြိုးတိုးတက်ရေးကိစ္စတွေငြိမ်းချမ်းရေးကိစ္စတွေဒီမိုကရေစီပညာရေးစနစ်တွေကျောင်းသားတွေရဲ့အခွင့်အရေးတွေကာကွယ်ရေးကိစ္စရပ်တွေဒီနေရာကနေဒီလိုစောင့်ဆောင်ပေးရမှာပါသူတို့အားလုံးရဲ့အနာဂတ်ဟာကပ်ပါမယ်လို့ကျွန်တော်အနေနဲ့ယုံကြည်ပါတယ်ဒီမိုကရေစီဖြစ်မှာကျောင်းသားတိုင်းဟာကိုယ့်ရဲ့ယုံကြည်ရာတွေအားလုံးပုံခေါ်နိုင်တဲ့နိုင်ငံရေးပညာရေးအဆဆရာရာအတွက်ဆောင်ရွက်ပေးနိုင်တယ်သူတို့ရဲ့ကုန်းကူရာတရားတွေဖြစ်လာပါမှာနောက်ဒီတဲ့ပုံမူကောင်းမွန်တဲ့ကျောင်းသားသမဂ္ဂအဆောက်အဦကြီးလည်းပေါ်ပေါက်လာလိမ့်မယ်လို့ကျွန်တော်အနေနဲ့ယုံကြည်ပါတယ်အဲ့ဒီနောက်မှာတော့ပညာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာမျိုးသိန်းဤစီးပွားရေးနှင့်ကုသရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာတန်းမြင့်ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းနဲ့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝင်တွေဟာရန်ကုန်တက္ကသိုလ်ဝင်အတွင်းမှာရှိတဲ့ရခိုင်ကျောင်းသားတမကအဆောက်အဦတရှိရာတမကမြခင်မြို့ကိုတွားရောက်ကြည့်ရှုခဲ့ကြတယ်လို့လည်းသိရပါဗျာ။